တင်သွင်းတဲ့ကြက်သွုံပြူနဲ့အာလူစေထဝက်ကျော်မြင့်တက်လာဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းမြောက်တိုက်ပွဲတွေကြောင့်တရုတ်ကနေတင်သွင်းတဲ့ကြက်သွန်ဖြူနဲ့အောင်လူးစေးတွေထွက်ဝက်ကြောမြင့်တက်လာတယ်လို့ရှမ်းပြည်နယ်အောင်ပန်းမှာရှိတဲ့ကုန်တယ်ရီထံကသိရပါတယ်။အောက်တိုဘာနောက်ဆုံးပတ်ကစပြီးဈေးကွာအတွင်းကိုတရုတ်ကနေတင်သွင်းတဲ့ကျူကုန်ကြက်သွန်ဖြူဟာတပိတ်သားကိုရခိုင်9000ကျပ်ဝန်းကျင်ရှိခဲ့ရမှလက်ရှိမှာတပိတ်သားကိုကျပ်12000မှ15000ကျပ်အထိရှိတယ်လို့ဆိုပါတယ်။တရုတ်မှာတင်သွင်းတဲ့အာလူးဈေးကွာဟာလဲတပိတ်သားကိုရခိုင်2000ကျပ်ဝန်းကျင်ရှိခဲ့ရမှလက်ရှိမှာတော့3000ကျပ်မှ4000ကျပ်ဝန်းကျင်ဈေးရောင်းရှိနေတယ်လို့အောင်ပန်းကုန်စည်အမျိုးမျိုးရောင်းဝယ်ရေးမှကိုမောင်မောင်ကအခုလိုပြောပြပါတယ်။သူဟာရှမ်းမြောက်ပိုက်ပွဲကြီးဖြစ်တော့အဲ့လမ်းကြောင်းတွေကကုန်ကြမ်းမှုရပ်ဆိုင်သွားတယ်ပေါ့ခဏအဲ့ကမှာတရုတ်ကနေကျွန်တော်တို့ကကျူကုတ်ဆိုတဲ့ကျက်သွန်သွင်းတာရှိတယ်မြန်မာပြည်မှာနောက်တရုတ်အာလူးဝင်တာရှိတယ်အဲတော့ဟိုလောဆယ်မှာကျက်သွန်ကတော့အရင်တော့တပိတ်သား8000ကနေအခု1000ကျော်13000 12000အဲ့လိုဖြစ်ကုန်တာပေါ့ရုပ်ပြေခုံတက်သွားပြီနောက်ကိုယ်ကျက်လောက်လည်းမရတော့ဘူးပစ္စည်းပြတ်သွားပြီအဲ့တော့ကျက်သွန်ကဈေးကားတက်သွားတယ်ရှိတဲ့ပစ္စည်းသမားတွေကလည်းထုတ်မရောတော့အဲ့လိုဖြစ်ကုန်အာလူးကအခုကကျွန်တော်တို့ပုံမှန်ရက်က2000ဆိုအခုဟို3000 4000အဲဒါမျိုးဖြစ်သွားနိုင်တယ်ပေါ့နော်အခု3000မှာဝယ်လို့ဝယ်ချင်တာကိုပြည်စည်းမရှိတော့ဘူးအဲ့လိုဖြစ်သွားတယ်ပြည်ရင်းကစိုက်ပျိုးထွက်ရှိတဲ့အာလူးဟာရာသီပေါ်ကျိန်ဖြစ်တာကြောင့်အာလူးစေးနှုံမြင့်ပေမဲ့ဈေးကွာအတွင်းကုန်ရှားပမှုမဖြစ်နိုင်သေးပေမဲ့ရှမ်းပြည်ထွက်ကြံ့သွုံဖြူကတော့ရာသီကုန်ကျိန်ဖြစ်တာကြောင့်လက်ရှိမှာပင်ကုန်အဝင်နယ်ပြည်လမ်းပိတ်ဆို့မှုရေရှည်ဖြစ်ပေါ်ပါကကုန်ပြတ်လတ်မှုဖြစ်လာနိုင်တယ်လို့ဆိုပါတယ်လက်ရှိမှာတော့တရုတ်မှကုန်များဝင်ရောက်မှုမရှိတဲ့အပြင်ရှမ်းပြည်မြောက်ပိုင်းကထွက်ရှိတဲ့စားတောင်ကုန်တွေလည်းလမ်းမဆက်သွယ်ရေးကြောင့်ဈေးကွာအတွင်းဝင်ရောက်မှုမရှိဘူးလို့သိရပါတယ်ရှင်